อารมณ์ไม่มีแล้วอ่ะရှင်ရှင်မင်းဟန်မိတ်ကိုလို့ရှင်ရနေအားလုံးကိုကြိုးစိုးလိုက်ပါတယ်ဒီမှာဒီနေ့ထုတ်ပြပြပေးပါတာတော့ဒီလိုမျိုးဆောင်လေလုံးလို့ရတယ်လက်ကင်ပွားလေအနေနဲ့လေတုံးလို့ရတယ်လို့ပိတ်ပိတ်ကလေးပေါ့เนาะပိတ်ပိတ်ကလေးအဲဆောင်ပေါ့เนาะဆောင်လက်ကင်ပွားပေါ့เนาะအားလေးထုတ်ပြပေးမယ်မျက်နှာတုပ်ပွားလို့လက်ကင်ပွားလို့အဲ့လိုကိုယ်အတုံးဆောင်နေတုံးလို့ရတာပေါ့เนา
ဒီနှစ်ဆယ်လုံးကိုဒီဘက်မှာမဟုတ်ဘဲနဲ့ဒီဘက်sorry ဒီဘက်ကဘက်ပြူမှာထိုးပါဒီဘက်ကဒီပြောင်းရံလီမှာထိုးသွားမယ်ပေါ့နော်ဟုတ်ကဲ့နှစ်ဆယ်လုံးထိုးသွားမယ်နော်ဒါမျိုးအခုနှစ်ဆယ်ထိုးယူရပြီဆိုလို့ရှိရင်တစ်ချိန်တက်ယူရရင်လက်ပြီးပါလို့ရှိရင်ဒီပထမဦးဆုံး
ตายมาตายโตเลยทูมาเมตายโตทูเมพี่ว่าเองที่ดูที่อาตายมาตายเชทูมาเมตายเชที่ตายมาตายโต ตายดูตายเชตายดูตายเชดาวเชาอะไรแบบทูบออกมาใช่ปะเอ๊ะแล้วน้องสองสเต็ปอ่ะเนาะ Okay, now tear the down the chain there lay py deep at a mouth stemma deep at a mouth on this time up stemma way on a tiny ma tie do to army tie do to the timer tie she ตัวไตโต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 
အဲ့လိုမျိုးပဲအကုန်လုံးကိုတိုင်တူတိုင်ရှင်းနဲ့ဆက်သွားမယ်ပြီးွားရင်တစ်ချိန်တည်းတိုင်တူတိုင်ရှင်းအဲ့လိုတောက်လျှောက်အဲ့လိုမျိုးထိုးသွားမှာပေါ့နော်တိုင်တူတိုင်ရှင်းတိုင်တူတိုင်ရှင်းနဲ့ပဲထိုးသွားမှာပဋ္ဌာန်းလေးကသူ့အနေနဲ့သူခါကြရင်ဒီလိုမျိုးလေးပေါ်သွားမှာပေါ့နော်ဒါမျိုးလှလှလေးပေါ်သွားမှာပေါ့နော်အဲ့လိုဖြစ်သွားမှာပေါ့နော်ဒါမျိုးလေးရသွားမယ်ပေါ့နော်ညီမတို့စ
ပြီးတော့အရင်ဒီချီလေးကိုအစာတက်လိုက်ဒီချီလေးကိုအစာတက်လိုက်ရင်အဲဒီလိုမျိုးလေးချီလေးကိုအစာတက်ဖို့ဘယ်လိုလဲဆိုတော့ဒီလိုမျိုးလေးပေါ့နော်ချီလေးကိုဟိုက်လုပ်မယ်ပေါ့အဲဒါတော့ဟိုထဲဒီထဲလေးပေါ့နော်အဲ့လိုလေးထည့်လိုက်ပါပေါ့နော်ချီလေးစားတက်ပြီးသွားပြီဆိုရင်ဒီလိုမျိုးလေးလှပါတယ်ကော်ဖီခွက်အောက်ခံမဲပဲဖြစ်ပေါ့နော်အဲ့လိုလေးပေါ့လက်ကင်ပေါ်ကစောင်း ဒီစိတ်ချထိုးလို့ရပါတယ်လို့အားလုံးပဲအစဉ်ပြေမဲ့လို့မျှော်လင့်ပါတယ်ညီမရဲ့ဗီဒီယိုလေးမှာမှားရင်းလို့ရှိလို့ရှင်လည်းတောင်းပန်ပါတယ်เนาะအဲညီမရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပြီးအားပေးကြပါဦးလို့အားလုံးမေတ္တာရက်ခံပါတယ်ရှင်အားလုံးကျေးဇူးပါဘိုင်ဘိုင်